ိနဲ့တွေ့ရပတန်လေးကိုပြပေးပါမယ်เนาะသူကဒီပတန်ဆွဲမယ်ဆိုရင်ပထမဆုံးနှာချမ်းပတန်လေးစပြီးတော့ဆွဲပေးပါမယ်ပထမဆုံးစဆွဲမယ်ဆိုရင်ကုံမခါကိုစဆွဲပေးပါကုံမခါကို19လမအစာသွင်းပေးမယ်ပခုံးမြင်းကို9လမအစာသွင်းပေးပါမယ်ပခုံးရဲ့အောက်ကနေ 3.6 ဆင်းပေးမယ်လက်ပင်မသည်အပေါ်ကို3လမအောက်ကို 1.4 အထဲကို 2.4 ဝင်ပေးပါမယ်ပြီးရင်သူ့ရဲ့3လမနဲ့ဆက်ပေးမယ်ခြေဆွဲဝင်နာနဲ့ဆက်ပေးမယ်ကုံမခါကိုတဝက်ဝက်မယ်သူ့တဝက်ကနေပြီးတော့မှရှင်ကိုအဆက်ချမယ်မြင်မတတဲလေးပေးမယ်ပကုံးချစိတ်ကနေပြီးတော့ဂျာမြင်ဆဲပေးမယ်ဂျာမြင်ကို3ပုံညီများပုံပေးမယ်အောက်ဆုံးမှတ်ကနေရင်မြင်ဆဲမယ်ဒုတိယမှတ်ကနေနောက်ရင်ကျဲမြင်ဆဲမယ်ပကုံးချစိတ်ကနေမြတ်မတ်တဲထောင်မယ်နောက်ရင်ကျဲကို9လမရင်ကို10လမဂျိုင်းကို10လမနောက်ရင်ကျဲနဲ့ရင်မြင်နဲ့ကိုပိတ်ကွင်းနဲ့ဆက်ပေးမယ်ခါးနေရာကနေပြီးတော့ခါးဖြည့်9လမအစာသွင်းပေးပါမယ်ရင်နဲ့ခါးနဲ့ကိုဆက်ပေးမယ်ရင်ကွာကိုရင်မြင်မှမှန်မယ်အောက်ကိုတလမဆင်းပေးမယ်သူတလမဆင်းတဲ့နေရာကနေမြင်ဖြောင်းဆဲမယ်ခါနေရာကနေဘယ်လေးစိတ်ညာလေးစိတ်သွားပေးပါမယ်ဒါဆိုရင်နောက်ချမ်းပတန်ရသွားမယ်အဲ့တော့နောက်ချမ်းရပြီဆိုရင်စာနဲ့ပိတ်နဲ့ဆက်မှာဖြစ်တဲ့အတွက်ကိုနောက်ရင်ကျဲနဲ့ရင်မြင်နဲ့ကိုပိတ်ကွင်းနဲ့လာဆက်ပေးပါမယ်ဒါစတာကနောက်ချမ်းက B1 B2 နှစ်ပိုင်းထွက်သွားမယ်နောက်ချမ်းနဲ့ပုံစံတူတစ်ခုကိုပြန်ဆွဲထားမယ်အဲ့တော့နှာချံကဖျက်ချလိုက်မယ်ဆိုရင် B1 B2 နှစ်ပိုင်းရသွားပါမယ်နှာချံရပြီဆိုရင်ရှေ့ချမ်းလေးကိုဆက်ပါမယ်ဒါကကြတော့နှာချံပုံစံတူဆွဲတဲ့မြင်ပုံပေါ့နော်အဲ့မှာအမတို့ရှေ့ရင်ကျဲကိုဆွဲဖို့အတွက်ကိုရှေ့ချမ်းဆွဲဖို့အတွက်ပခုံးအနေမှာလေးစိတ်ဆင်းပေးမယ်ရှေ့ရင်ကျဲကိုပြန်ပြီးတော့လေးစိတ်ဝင်ပေးပါမယ်ပြီးရင်ရှေ့ချမ်းချိုင်းကိုဝိုက်ပေးထားမယ်ရှေ့ချမ်းချိုင်းဝိုက်ပြီဆိုရင်လက်ပင်ပေါက်ကို၅လက်မဆောင်ပေးပါလက်ပင်ပေါက်၅လက်မကနေပြီးတော့မှပိတ်ကွေးလေးနဲ့ဝိုက်ပေးပါမယ်ပြီးရင်ရှင်ကွာကိုရင်မြင်းမှာမှတ်မယ်အပေါ်အောက်ကိုမြင်မတတဲထောင်ပေးမယ်ပြီးရင်ရင်ထိတ်ဆဲလက်မဆင်ပေးထားပါမယ်ခါးနေရာကနေဘယ်လေးစိတ်ညာလေးစိတ်သွားပေးပါမယ်ဒါဆိုတာကတောက်ရသွားပြီဒါရပြီဆိုရင်တို့ကနိုးတောက်ထဲမယ်ဖြစ်တဲ့အတွက်ကိုဒါရင်ထိတ်ကနေပြီးတော့မှတလမမြင်းဖြောင်းဆွဲပြီးတော့တလမဆင်ပေးလိုက်မယ်ခါးနေရာကနေတလမပြန်ပြီးတော့ရှေ့ပေးထားပါမယ်အဲ့တော့ခါးနေရာကနေတလမရှေ့လိုက်မယ်တလမရှေ့ပြီးပြီဆိုရင်တို့ဟာတရားကိုရှေ့ချမ်းကိုအမလို့အပိုင်းနှစ်ပိုင်းခွဲမှာဖြစ်တဲ့အတွက်ကိုရှေ့ရင်ကျဲနဲ့ရင်မြင်းနဲ့တဝက်ဝက်ပေးထားမယ်ပြီးရင်ဒီရှေ့ရင်ကျဲနဲ့လာဆက်ပေးထားမယ်ဒါစတာဒီလိုမျိုးဆက်လိုက်မယ်စပီပီဆိုရင်အမတို့ဒီအထဲကို2လမပြန်ဝင်ပေးပါမယ်။အဲ့2လမဝင်တာကအမတို့ဘယ်ရနဲ့လာဆက်ပေးမလဲဆိုတော့ဒီခါအောက်ကနေပြီးတော့မှအပေါ်ကို6လမတက်ပေးပါမယ်။အဲ့တော့ဒီကနေ6လမတက်2လမဝင်တာနဲ့6လမတက်တာနဲ့ကိုဆက်ပေးထားပါမယ်။အဲ့တော့အပိုင်းကအပိုင်းဒီအပိုင်း2အပိုင်း3 3မှရသွားပြီအဲ့တော့2နဲ့3ကိုကြာတော့အမလို့ဘယ်လိုမျိုးဖြတ်မလဲဆိုရှေ့ရင်ကျဲနဲ့နော်ဒီရှေ့ရင်ကျဲနဲ့ရှင်ထိန်နဲ့ကိုလာဆက်ပေးပါမယ်အဲ့လိုမျိုးဖြတ်ချမယ်ကေတာစတာရှေ့ချမ်းဖြတ်ချတော့မယ်အပိုင်း3ပိုင်းစပီးညမယ်ဆိုရင်ခါနေရာကနေစပီးညချမယ်ပြီးရင်ဖေးချုံစာညချမယ်အကကြာတော့ရှေ့ချမ်းရင်ကိုရှင်မင်းကိုညချမယ်ဒါကရှေ့ချမ်းရဲ့လက်ပင်ပေါက်ပြီးရင်ရှေ့ချမ်းရဲ့ပခုံးကြီးပြီးနောက်ကရှေ့ချမ်းချိုင်းလေးကိုညှက်ပါမယ်။နောက်အဲ့တော့ရှေ့ချမ်းအပိုင်း၃ပိုင်းကိုဖျက်ချမယ်ဒီမှာကအပိုင်း3အပိုင်း2အပိုင်း3အဲ့တော့ရှေ့ချမ်းဒီ2 3 3ပိုင်းရသွားမယ်ရှေ့ချမ်း3ပိုင်းရပြီဆိုရင်လက်ပတန်လေးကိုဆက်သွားပေးပါမယ်လက်ကိုလက်တူပတန်နဲ့သွားမယ်လက်တူသွားမှဖြစ်တဲ့အတွက်ကိုလက်တူရဲ့အရှိလေးကိုအမတို့ကကိုကိုယ်အစာသွင်းလိုက်ပါမယ်အိမ်ကြီးကိုတဲ့ဂျိုင်းကိုရှစ်လက်မအစာသွင်းပေးမယ်သူဒီရိုးရိုးလက်ဖြစ်တဲ့အတွက်ကိုဂျိုင်းဝါ4.4ပုံသေးဝင်ပေးထားပါမယ်နော်ပုံသေးဝင်ပြီးပြီဆိုရင်ဂျိုင်းနဲ့ဂျိုင်းဝါနဲ့လာဆက်ပေးမယ်3ပုံအညီများပုံပေးမယ်အလဲကားနေပြီးတော့မှ 0.2 ဝင်ပေးထားမယ်သူရဲ့အလဲကားနေ 0.4 လေးစိတ်ထွက်ပေးမယ်အဲ့တော့လေးစိတ်ဝင်2စိတ်ဒါဆိုရင်ဒါက4စိတ်ထွက်လိုက်မယ်ပ
ပြီးတော့ရှင်နောက်ခါ20ဝန်းနာနဲ့ကိုပေကွေးနဲ့စပ်ပေးထားမယ်เนาะဒါပေကွေးနဲ့စလိုက်မယ်လဝါကိုခွန်နလမအစာသွင်းပေးပါအဲ့ဒါမှာလဝါခွန်နလမ 那大家来读白单呀，爸比，好比喏，哎罗，来读白单呀，比所以，一级本里古变加比八米，阿古妈说变嘞，一级本话加罗，第本三里八。